ဒီဝိုင်းလုပ်ငန်းလုပ်နေတဲ့လူမှန်တယ်တက်တယ်။ပတ်ချက်ချက်ကတော့ analog one ကတော့ basis ပေါ့ဗျာ။အဲဟို analog 2ကြတော့နည်းနည်းပုံပြီး upgrade ဖြစ်လာတာပေါ့နော်။ဒီသင်တန်းကြီးကလည်းဟို internet နည်းပါတယ်။ဟိုနည်းပင်နဲ့လည်းပေးတဲ့ဟာ result ကတော့ပုံပြီးတော့အများကြီးရတာပေါ့နော်။ one or two or ကတကယ်ကိုကိုယ့်အတွက်အဖိုးမဖြစ်နိုင်တဲ့အရာလေးပါ။ဘုရားမှာကတော့ဒီ sales marketing နေနဲ့ပတ်သက်တာလေးတွေတော့ရတယ်။သူကကြတော့သူ့ထက်မြင့်တဲ့အကြောင်းအရာရော NLP ဆိုလဲဒါအရန်ဟိုပါပေါ့နော်။လူတိုင်းစိတ်ဝင်စားကြဒါပါလဲပေါ့နော်။ခုကလေအမားတို့ငငယ်တုန်းကဖြစ်တူလူမျိုးမဟုတ်တော့ဘူးပေါ့နော်။ mini MBA လောက်ကိုဆရာသင်ပေးထားမှဆိုတဲ့အခါကြတော့လေ group 2ပေါ့ group 1ကတော့အမားတို့ join နေကြတာပေါ့နော်။ NLP တကယ်အနှစ်တည်း NLP mid term model ဆိုတာအမားတို့စီးပွားရေးလုပ်ကိုင်နေတဲ့လူတွေအတွက်တကယ်အနှစ်တည်း။စနေနေ့တည့်ရက်ထင်းနဲ့အမားတို့ယူရတဲ့ပညာတွေအများကြီးပဲ။အမားတို့ NLP အဲ့ meta model ဟိုမှာလက်တွေသုံးချ group 1မှာပါရရလဲဆိုတော့ဒီ sales and marketing တွေကိုနားလည်လာတယ် group 2မှာကကြတော့ NLP ကိုကြိုက်တယ်မကောင်းတဲ့နေရာမှာအသုံးချလို့မသင့်တော်ပေမဲ့ကောင်းတဲ့နေရာမှာတော့တကယ်ကိုကောင်းတာလူအမှာကတော့ဒီ sales and marketing နေနဲ့ပတ်သက်တာလေးတွေတော့ရတယ်ဖရာပြောသလိုပေါ့သူများစင်မော်တက်တာကိုပဲတီးနေတော့မှာလားလက်ခုတီးနေတော့မှာလားကိုရောစင်မော်မတက်ချင်ဘူးလားဆိုစကားအတိုင်းပဲပေါ့နော်ကိုစင်မော်တက်ချင်တယ်ဆိုလို့ရှိရင်တော့1လေးကိုစဂျိုင်းမှာလို့မှပြောချင်တာပေါ့သူကကြတော့သူ့ထက်မြင့်တဲ့အကြောင်းအရာရော NLP ဆိုလဲဒါအရန်ဟိုပါပေါ့နော်လူတိုင်းစိတ်ဝင်စားကြတယ်ဝင်တယ်စိတ်ဝင်စားကြတယ်ဒါပါလဲပေါ့နော်ခုကလေဟိုပြောရမယ်ဆိုလို့ရှိရင်အမားတို့ငငယ်တုန်းကဖြစ်တူလူမျိုးမဟုတ်တော့ဘူးပေါ့နော်အဲ့လိုမျိုးဆိုတဲ့အခါကျတော့ဒီစိတ်နဲ့ပတ်သက်တာတွေကိုလဲဟို NLP ကသင်ပေးတာဖြစ်တဲ့အတွက်ပေါ့ဗောနော group 2မှာလဲ group 2ကလည်းအရန်အောင်တဲ့ strategic plan တွေပေါ့နော်အဲ့ဒါတွေလဲဟိုဆရာသင်ပေးတယ်နောက်ထပ်ဒီထက်မကတဲ့အရာတွေလဲဆရာပြောမယ်လို့အမှမြင်ပါတယ်အဲ့လိုမျိုးဆိုတဲ့အခါကျတော့ဗောနော one or two or တကယ်ကိုကိုယ့်အတွက်အဖိုးမဖြစ်နိုင်တဲ့အရာတွေပါဟိုကုမ္ပဏီလောက်တာပဲဖြစ်ပါဖြစ်ဆေးဆံမားကတ်တင်းပေးထားတယ်နာ1ဆိုလို့ရှိရင် leadership တွေပေးထားတယ် voice to many တွေပေးထားတာဒါတကယ်ကိုအဖိုးမဖြတ်နိုင်တဲ့ဟိုတင်တန်းတွေပေါ့နော် group 1ကစ join တော့အမဘာလို့အမမသိဘူးအဲ့ချိန်မှာလေအမြင်တဲ့အခါကျတော့ဆရာကတင်ထားပြီးတဲ့ $0 marketing တို့ဆေးဆံမားကတ်တင်းတို့အဲ့ဒါကြီးအမနည်းနည်းလေးလာဖြစ်တယ်ပေါ့နော်လေးလာဖြစ်တယ်လေးလာနေတော့မဲ့ဒါကြီးကကိုယ့်အတွက်အကျိုးအမြတ်ရတယ်ပေါ့နော်1နဲ့2ကိုဆိုလို့ရှိရင်တော့1ဆိုရင်တော့ဟိုပေါ့နော်ဒီခုမှစပြီးတော့လုပ်ငန်းလုပ်မဲ့ကလေးတွေပေါ့နော်အဲ့လိုမျိုးလေးတွေနောက်ပြီးကျတော့ဒီယုံသမားလေးတွေပေါ့နော်အဲ့လိုယုံလုပ်ငန်းလုပ်နေတဲ့လူတွေသူမှကျတော့အများကြီးပါတာဘူးလူတူကကျတော့ပြောရမယ်ဆိုရင်ဆရာဟိုဆရာပြောထားတဲ့အတိုင်းပဲပေါ့နော် mini MBA လောက်ကိုဆရာသင်ပေးထားမှဆိုတဲ့အခါကျတော့လေ group 2ပေါ့ group 1တော့အမှတော့ join စေချင်တာပေါ့နော်ဒါပေမဲ့လောလောဆယ်မှာကိုကတစင်ချင်းသွားချင်နေဆိုရင်တော့1ကိုအရင် join ပေါ့1ကိုအရင် join 1ကရတဲ့ဟာတွေကိုစုထားပြီးတော့မှ2ကို join ပေါ့နော်အဲ့လိုမျိုးဆိုလဲရတယ်1က2ပေါ့ကိုကတော့9နေပတ်စံ9နေပေါ့နော်အချိန်လေးလေးပေးနိုင်တယ်ဆိုလို့ရှိရင်ကိုအတွက်အဆင်ပြေနိုင်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့သူက6လတက်တန်းတော့ပေးထားတာဆိုတော့လေ1က2ပေါ့အဆင်ပြေတယ်9နေဆိုရင်1က2ပေါ့ join စေချင်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့နှစ်ခုလုံးရဲ့အကျိုးအမြတ်ကညရတာတွေကအញ្ញံကိုများတော့လေအဲ့လိုမျိုးဖြစ်စီလုပ်စေချင်တာအဲကျွန်တော်ကဘာကြောင့် join လဲဆိုတဲ့အခါကျတော့ကျွန်တော်တို့တွေကျွန်တော်အသက်50ကျော်ပြီပေါ့ဗျာကျွန်တော်တို့တွေ level တုန်းကဒါတွေကဟိုမတက်လာခဲ့ရဘူးပေါ့နော်တက်မလာခဲ့ရတဲ့အခါကျတော့ဟိုဒီလိုမျိုးသင်တန်းလေးတွေရှိတဲ့အခါမှာကျွန်တော်တို့ကဝန်သားလေးတွေထပ်ဖြည့်တာပေါ့နော်ဟိုကျွန်တော်တို့အလုပ်လဲတကယ်လဲလုပ်တယ်လုပ်ရင်းနဲ့ဒီကောင် apply ပေါ့နော်ကျွန်တော်အသုံးချချင်တာပေါ့အသုံးချမယ်ပတ်ချက်ချက်ကတော့ analog 1ကတော့ basis ပေါ့ဗျာအဲဟို analog 2ကြတော့နည်းနည်းပုံပြီး upgrade ဖြစ်လာတာပေါ့နော် upgrade ဖြစ်လာတယ်ပိုကောင်းလာတာပေါ့နော်ပိုကောင်းလာတယ်ပိုကောင်းလဲ analog 2ကတော့ပိုကောင်းနေပြောမှာဆို level 10တက်လာတာပေါ့ဗျာပေါ့နော်ဒီသင်တန်းကြီးကလည်းဟို internet နည်းပါတယ်ဟိုနည်းပင်နဲ့လည်းပေးတဲ့ result ကတော့ပိုပြီးတော့အများကြီးရတာပေါ့နော်ဒါလူတိုင်းတက်နိုင်တဲ့အခွင့်အရေးကိုပေးတဲ့အတွက်လည်းကျေးဇူးထူးတင်ပါတယ်လို့ဟိုတက်တင်လဲဆိုလို့ရှိရင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူမှန်တယ်တက်တင်တယ်လူတိုင်းတက်တင်တယ်တက်တင်တယ်ဆိုတော့အခုလူငယ်တွေလည်းတက်တင်တယ်ဘာလို့အခြေခံတွေကိုသူတို့နားလိုက်ဖို့လိုတာပေါ့နော်လူငယ်တွေအဲကျွန်တော်တို့ကဒီဟာမျိုးတွေကျွန်တော်တို့မရခဲ့ဘူးအဲရတာရခဲ့ရင်ကျွန်တော်တို့ကဒါနဲ့မက level တစ်ခုရောက်သွားတော့ဗျာဟိုကျွန်တော်တို့ကဟို step လုံနိုင်တယ်ဗျာကျွန်တော် speed တင်နိုင်တယ်ဗျာနောက် system ကြရင်ကျွန်တော်တို့ကမနိုင်ဘူးဖြစ်သွားတယ် system နဲ့ထိန်းဖို့ကြတော့ကျွန်တော်လုပ်ငန်းသားကြီးလာ system ကိုကျွန်တော်မနိုင်ကျွန်တော်ကဒုက္ခရောက်တယ်ဆိုတော့ဒါတွေကိုအခြေခံအချက်အလက်တွေကိုလူငယ်တွေအခုလုပ်ငန်းဝင်မဝင်ခင်လူငယ်တွေကလည်းဟိုဘယ်လိုဖော်မလဲကျွန်တော်အတန်းအဖြစ်သိထားဖို့လိုတာပေါ့နော် basic ပေါ့နော်အဲပြောချင်တာကတော့လူတိုင်းတက်တဲ့နဲ့ဒီဈေးနဲ့ပေါ့နော်ဒီတင်တန်းကြီးရလဲဒါအဲကျွန်တော်ထင်ပါတယ်အဲမြန်မာနိုင်ငံမှာအနည်းဆုံးတော့ဖြစ်မယ်လို့ထင်ပါတယ်အဲ့ဒါလေတကယ်လူငယ်တွေဒီလိုအခွင့်အရေးပေးနေတဲ့အချိန်မှာ
เออดีคุยคุยนั่นเนี่ยยังอยู่ในเนี่ยรู้จักเราเปล่ารู้ว่าเลยอะไรนอกาวะกูไม่ตีอ่ะสุมีให้เป็นยังไงคอปปี้ไรติ้งโนบารู้สุกูบ้ามาไม่ตีอะไรมีอะไรกูโอ้อะมารู้ตีแค่อะไรไอ้ลูกาวันก็มารู้เส้นเส้นส่วนไอ้ลูกาดูอ่ะแต่ตักตัวเส้นผิดไปแล้วก็อย่างหูเนี่ยเส้นมีอะไรบาลาบี thinking นี่บาลาบี strategy นี่บาลาบีที่ก็ psychologist เนี่ยพัฒนาหายบาลาเลยอันนี้พี่อ่ะเด็กแค่เนี่ยเด็กอันนี้พี่อ่ะ metamorphosis ว่ามารู้ดีสิว่าลูกาเนี่ยลูกาเด็กแค่เนี่ยเด็กอยู่ได้เป็นยังไงเว้ยอมารู้อันนี้พี่อ่ะไอ้ metamorphosis มาเล่นเรื่องตรงชาเนี่ยเอเดอร์มาคุยมั้งล่ะขนาดยุ่งล่ะเราจะยุ่งล่ะคุยมั้งล่ะถ้าแบบไม่ได้ไม่ยุ่งล่ะ no bad ถ้าไม่แบบบารุวันเบียวนัดคุยเสียนัดคุยเสียนัดคุยเสียเนี่ยตัวละရှင်ပြောရင်မတို့ဒီကစနေတွင်ကိုစနေနေ့တည့်ရက်ထဲနဲ့အမတို့ယူပါတဲ့ပညာတွေအများကြီးပဲဒီလားဟိုအချိန်ကတော့ညီမရေအမတို့စီးပွားရေးလုပ်ငန်းလုပ်နေလို့ဆိုတော့နားချင်တာပေါ့နော်အလောကဂွမ်းခါကြတော့ဟိုအရှင်ပြောရင်စီးပွားရေးလုပ်ချင်တဲ့အောင်မြင်ချင်တဲ့ဘဝမှာတိုးတက်ချင်တဲ့ဆိုရင်တော့တိုးတက်ချင်တဲ့လူတိုင်းပေါ့နော်ကိုမိသားစုကိုကိုကဟိုဟာပေါ့ဟိုအကောင်းဆုံးဖျောက်လုပ်ပေးချင်တဲ့လူတိုင်းတက်တင်တယ်ဒါနံပါတ်1ပေါ့เนาะအလောက1ကိုတက်တင်တယ်တင်တဲ့ချေးကလည်းရှင်းရှင်းပြောရင်ပေးလိုက်ရတာ ਨੇ ရတာ ਨੇ ကလုံးဝအများကြီးအများကြီးကျိုးရှိရညီမရေရှင်းပြောရင်ပတ်စံလိုက်သိန်းစပါတော့သိန်းလားတော့မသိအလောက1ကဘယ်လောက်လဲမသိညီမနောက်ပြီးလို့ရှင်အလောက2ကကြတော့ဒီအလောက1မှာတင်ပြီးွားရင်အလောက2ကို join ကို join မှာဘာဖြစ်ဆိုတည်ခြင်းနဲ့ထပ်တည်ခြင်းနဲ့ထပ်ပြီးတော့အောင်မြင်ခြင်းနဲ့ထပ်ပြီးတော့ငါဘာရနိုင်သေးလဲငါဘာတိုးတက်ချင်တာလဲဘဝမှာအောင်မြင်ခြင်းနဲ့အလောက2ကို join ကို join မှာလို့စမတ်ကြရတယ်တွေးခေါ်ရရရန်ဟိုဘော update ဖြစ်တယ်ပေါ့နော်ခွန်မွေလေးလေးပြောပြရမှာ business နဲ့ပတ်သက်လို့ဘာမှကိုနားမလဲပါစေးရောင်းမို့တောင်မရောင်းတတ်ဘူးလို့လို့မျိုးဆိုတော့ဒီ group 1မှာဗားရရလဲဆိုတော့ဒီ sales and marketing တွေကိုနားလည်လာတယ်အမကိုဆေးကုမ္ပဏီက promotion တွေလာဝင်နေပြီဆိုရင်တချို့ဒီက sales အရန်တော်တယ်အဲတချို့တွေက marketing အရန်တော်တယ်အတင်းထိုးရောင်းသွားရင်အမသိရယ်အမဆေးတက်ထားတာနော်လို့အမသိတယ်အဲ့တော့ဒါအမဘိုးတော်ကမသိခဲ့တာလေအမသိခဲ့ဟိုစဆိုအမဘာမှမသိဘူးအမကိုထိုးရောင်းသွားလဲအမဝယ်တယ်အဲ့လိုတချို့ဆို promotion ကိုလိုချားတယ်ဒီလိုချားတယ်မျိုးစုံပြောတာပေါ့နော်ဟိုလာတာပေါ့လေဟိုဆေးကုမ္ပဏီနေတယ်အဲ group 2မှာကကြတော့အခုအမအရန်ကြိုက်တာတော့ NLP ကိုကြိုက်တယ် NLP ကိုကြိုက်တယ်ဒီ NLP က NLP ကဆရာပြောသလိုပဲလေတခြားဟိုပေါ့မကောင်းတဲ့နေရာမှာအသုံးချလို့မသင့်တော်ပေမဲ့ကောင်းတဲ့နေရာမှာတော့တကယ်ကိုကောင်းတာတကယ်ကိုကောင်းတာအဲ့ဒါလေးတော့အမ group 2မှာပုံမျိုးလေးနောက် strategic plan လေးတွေဆိုလဲပဲဟိုကောင်းကောင်းလေးဆွဲတက်လာမယ်လို့ယုံကြည်တယ် I have it change ကံမှာအမပေါင်၄ပေါင်ကြာပါတယ်ရမ်းနေလို့ကောင်းတယ်အခုချိန်ထိအဲ့ဒါတွေကအမအတွက် consistent ဆက်ဖြစ်နေတဲ့အရာတွေဟုတ်ကဲ့တောက်နေတာတရားထိုင်နေတာအဲ့ဒါတွေကလေ must to ကိုချက်လေဟုတ်ကဲ့အမမှာအခုချိန်ထိဆွဲမြဲနေခဲ့တယ် group အလောက group 2ကလေစီးပွားရေးလုပ်ငန်းကိုလုပ်မယ်ဆိုတော့ဒီပေါ့ဟိုစီးပွားရေးလုပ်ငန်းကိုတသေးလေးရစပေါ့တော့စီးပွားရေးလုပ်ငန်းလုပ်မယ်ဆိုတဲ့လူတိုင်းအားလုံးတက်တယ်အားလုံးက up to date လုပ်နေကြတာပဲလေ up to date လုပ်တယ် team တစ်ခုလုံးကလေဆရာရောဆမမဝေရောဝိုင်းရောနောက်ဟိုအခုခုပေါ့ certificate လေးဟိုပေးမယ်ဆိုရင်လည်းအဲ့ပေးမယ် team လေးပေါ့နော်အဲ့ team လေးတွေအားစပေါ့ up to date လုပ်တယ်နောက်ပြီးတော့ action ကိုချက်ချင်းယူတယ်ဟိုအကြံဉာဏ်ပေးတာတဲ့တော့ဟိုချီးမွမ်းစကား congratulation လုပ်ချင်တာပဲပေါ့နော်ဟိုကမတို့အတွက်လည်းအဆင်ပြေတယ်တခုခုဆိုရင်ဒီ group ကြီးရှိနေတဲ့အတွက်လေဟို peer pressure တခုရနာပေါ့နော်ဟိုနောက်မှရှေ့မှာနောက်မှစီးပွားရေးလုပ်ဖြစ်တာမလုပ်ဖြစ်တာအပထားပေါ့နော်ဟိုမအတွက်တော့ peer pressure တခုရနေတယ်ဒါဟို responsibility အပြည့်ရှိတဲ့ team တခုလို့ပဲယုံကြည်ပါတယ်ကျေးဇူးလည်းတင်တယ်ရန်လေး